အဲ့မှာဒါကျွန်တော်ညီကိုတွေဖွဲ့နော်တရင်အတိကြရလို့ကျွန်တော်ကားလိုက်ကိုလာတာနော်အရှင်းဖမ်းပါနော်အသေးဖမ်းအောင်အရှင်းဖမ်းပါဟောင်းကြည့်နေတာဘီစားပြီအမနော်အမတရက်နေကိုပြေးရနော်အရှင်းဖမ်းဖို့မှာကဲဟိုမှာဟဲ့ဟဲ့ဟိုမှာနော်မတိပြဈေးဝယ်နေတာကဲနော်ပန်းသားလေနော်တော်တော်လေးလေးမှာအေးကဲကဲဟိုမှာကြည့်နော်အေးအေးနော်ပန်းသားလေးဈေးဝယ်နေတာအေးအေးရောင်းဖယ်ရမယ်တိတ်သွားမှာပေါ့ကဲဟိုမှာကြည့်အေးနော်လွတ်လပ်တဲ့လေးလေးကိုမြောက်ထားလိုက်ကုန်အေးအေးဟမ်မိုးရီယာဘလူးမိုးရီယာဟမ်မိုးရီယာအဖတ်ကလည်းမိုးရီယာတော့နေဦးမိုးကဲပြောင်းနေနော်အေးဆောက်ချုံးမပြေဘူးမရုပ်ကိုကြည့်ဦးမမနော်တော့မိုင်းရနော်ဘာသာရီအေးဦးဒီကနေ့မနက်ပိုင်းက PNU လက်အောက်ခံအဖွဲ့တွေပိုင်ဆိုင်နေတဲ့လေကြောင်းလေကြောင်းပြစ်ပေါ့ဗျာလေလေပြစ်ပေါ့တင်ပြစ်အခုနဲ့ drone ရဲ့ဒီဓာတ်ပုံတွေဝိုးဝေးဆာဆာထွက်ပေါ်လာပါတယ်အဲ့မှာဆိုရင်ကျွန်တော် KNU ရဲ့ဒီ Cobra စစ်ကြောင်းပေါ့ Cobra စစ်ကြောင်းကခေါင်းဆောင်တယောက်ပေါ့သူရဲ့ဒီခေါင်းဆောင်တယောက်ကဒီ Buddha ဝိုင်းတယောက်ဒုံးကိုအခုနဲ့ဒီဒုံးကိုတင်ပြီးတော့သူအဲ့ဓာတ်ပုံတွေဝိုးဝေးဆာဆာနဲ့ဒီခေါပြပြပြရပါတယ်ဒီနေရာမှာကျွန်တော်ဒီလေပြစ်တော်ရဲ့ဆွမ်းဆောင်ကိုကျွန်တော်တင်ပြမှာဖြစ်ပါတယ်။ချီမုံကရင်ထုတ်တော့လက်ရှိဒီ Cobra စစ်ကြောင်းဖွဲ့ပိုင်ဆိုင်ထားတဲ့ဒုံးကတော့ကျွန်တော်တို့ဒီ drone ရဲ့အမျိုးအစားက H&5 ကိုသိရပါတယ်။ဟောဒီရဲ့သူ့ရဲ့ဒီဆွမ်းဆောင်ရေကသူ့ရဲ့ဒီ drone ရဲ့အရှည်ပေါ့ဗျာ။ drone ရဲ့အရှည်က 1.46 မီတာရှိပါတယ်။အလေးချိန်ကတော့ 10.2 ကီလိုဂရမ်လေးပါတယ်။ဒုံးကြီးရဲ့အချင်းကတော့ကျွန်တော် 82 မီလီမီတာရှိပါတယ်။ထိပ်ဖူးရဲ့အလေးချိန်က 3.5 ကီလိုဂရမ်ရှိပါတယ်။သူ့ရဲ့ဒီစစ်စင်ရေဆောင်းနိုင်တဲ့အကွာအဝေးက600မီတာကနေပြကျွန်တော် 4.4 မီတာထိကျွန်တော်စစ်စစ်ဆောင်းနေပါတယ်အဲ့တော့အနည်းငယ်နဲ့လင်းရတော့ကတော့တော်တော်လေးကိုအနည်းရဲ့ရှိတဲ့အနေထားပါပဲကြားတယ်เนาะဒုံးကြီးကဒီဒုံးကြီးရဲ့ဒီပြတ်တက်နိုင်တဲ့အမြင့်က50မီတာကနေပြ 2.5 မီတာထိသူပြတ်တက်နိုင်တာဖြစ်ပါတယ်ဟောဒုံးကြီးမှာကျွန်တော်ခြေမျိုးစား2မျိုးနဲ့ပြတ်ခတ်နိုင်ပါတယ်တခါတော့ကျွန်တော်တို့ Citrate 2နဲ့ Citrate 2M ဆိုရဲဒီဒုံးကြီးမျိုးစားနှစ်ခုရှိပါတယ်အဲ့တော့ Citrate 2ကတော့ဒီ Citrate 2ရဲ့ဒီဒုံးကြီးပေါ့ဗျာဒီဒုံးကြီးကိုဒီဒီဇိုင်းဆွဲထားကဆိုရက်ပြည်တော်စုက1964ခုနှစ်မှာဒီဇိုင်းရေးဆွဲထားပါတယ်ပြီးရင်ကျွန်တော် 1980 ကီလိုနှစ်ကာလတွေပါတင်ချာကိုလေးလာတယ်ထောက်ကဖြစ်ပါတယ်1983နဲ့1982နဲ့1983ကာလတွေမှာဒီလက်နက်တစုံပေါ့ဗျာအဲ့တော့ပြတဲ့ပြုံရဲကျွန်တော်တို့ဒီအတွက်ဒုံးရဲအဲ့ဒီရဲ့တန်ဖိုးပေါ့အဲ့ဒီရဲ့တန်ဖိုးကဒေါ်လာ3,200ရှိပါတယ်ဒါကကျွန်တော် 1982 နဲ့1983ကာလကပေါ့သေးပါပြီးရခါမှာဒီမှာကျွန်တော်တို့လက်ရှိဒီပေါက်သေးပေါ့ဒီမောင်ကိုဈေးကွက်မှာဆိုတော့ကျွန်တော်လက်ရှိဘယ်လောက်ပေါက်လဲဆိုတော့ကျွန်တော်သိရတာဒေါ်လာ2,000ဒေါ်လာ3,000ဒီပေါက်တယ်လို့သိရပါတယ်တော့အဲ့တော့ဗျာကျွန်တော်မြန်မာငွေပါမြန်မာငွေဒီဒေါ်လာကိုမြန်မာငွေကအားလုံးဒီ3,600 3,600 ရှိတဲ့ကဆိုတော့ဒေါ်လာ3,000ကို3ပေါက်3,600ကျော်အဲ့တော့ဒေါ်လာအနည်းဆုံးတော့ဒီကောင်ကဒေါ်လာ2,000ကျော်ကနေ3,000ကျားမှရှိရဆိုတော့သိရကျွန်တော်တို့ဒီ3,800ကျော်ကနေပြီးတော့3,100ကျော်မှရှိရလို့ခံပန်းတာဖြစ်ပါတယ်တော်တော်လေးကိုကျွန်တော်တို့ဒီတန်ဖိုးကြည့်ပါလေအဲ့တော့ဒီထက်လည်းအဒီကြလေပုံရိပ်ဒီတံမိုးကြည့်နိုင်ပါလေ။ဘာကြောင့်လဲဆိုတော့ဒီလက်နက်တွေကကျွန်တော်တရားမဝင်လမ်းကြောင်းလေးပြီးတော့ဝင်ရောက်။ဒါမှောက်ကိုဈေးဝက်ကနေပြီးတော့တဆင့်ဆင့်ဒါဝယ်ရတဲ့အတွက်သူပို့ပြီးတော့ငွေကြေးပို့ပြီးပေးချင်ရမယ်နေထားပါပဲ။နောက်ပြန်ဈေးမိုးဆက်ပြီးတင်ပြပေးချင်ပါလေ။ဒါတော့နှစ်ပေါင်း35နှစ်ကြာခြေကုပ်ကြတဲ့သမိုင်းဝင် blue scan အဲ့တော့ blue scan ကလည်းတက်မလို့ဆုတ်ပြလိုက်တယ်နေထားပါ။ blue scan ဆိုရင်35နှစ်ကြာကျွန်တော်တို့ငယ်ငယ်ကဒီမြောက်ဝတီတို့ညမအတန်တို့မှာသူတရင်မကြွညာခဲမှာလာတယ်လေဒီ blue scan ကို blue scan ကိုဒီတက်မလို့ကဘယ်လိုမျိုးတိုက်ခိုက်ရခဲ့တာဆတဲ့ဒီကောင်းလို့ချင်းတဲ့တွေပြီးတော့ဟာကြီးကြီးပြင်းလာတယ်အတူလေးတွေတို့ဒီမြောင်းလေးမှာလည်းပါတယ်အမဒီမှာလည်းပါတယ်မကြခဏဆိုလို့ပဲကျွန်တော်တို့ဒါကိုကျွန်တော်ကြည့်ခဲ့ပြီအဲ့တော့ကျွန်တော်ငယ်တော့ဒီမြောင်းဝတီကိုမြမတန်ကိုကြည့်ရတာပါအဲ့ blue scan ကို KNU တွေ KNU ရဲ့ဒီခြေကုပ်ပင်မ scan ပြည့်တဲ့ blue scan ကိုတက်မလို့ကဘလို့သိမ့်ပိုက်ခဲ့တယ်ဆိုတော့ဒီသမိုင်းအစင်လာလေးအချင်းလေးမြောင်းကြီးကလည်းထုံးလွှင့်ခဲ့တယ်အမဒီကလည်းထုံးလွှင့်ခဲ့တယ်ထို့တူပါပဲအဲ့ဒီဒီ blue scan တိုက်ပွဲမှာပါဝင်တဲ့ပါဝင်တဲ့တက်မော်သားတွေပေါ့လေတက်မော်သားတွေကလည်းဒီ blue scan တိုက်ပွဲနဲ့ပတ်သက်ပြီးသူတို့ရဲ့ကိုယ်တွေ့ကြုံတွေကိုဒီစာအုပ်တွေထုတ်ပြီးတော့ရေးသားခဲ့တာလည်းတွေ့ရပါတယ်အဲ့ဒီစာအုပ်တွေကလည်းကျွန်တော်တော်တော်လေးကိုအောင်မြင်ခဲ့တာလည်းရှိပါတယ်တက်မော်ကဒီ blue scan ကို1989ခုနှစ်ဒ
ီဇင်ဘာလ29ရက်နေ့ရှေ့ပိုင်းသူကတိတ်ပိုက်နေတာက29ရက်နေ့မှာတိတ်ပိုက်တာ29ရက်ရှေ့ပိုင်းဒီမှာဒီဘလူးဆက်ကိုတက်မလို့ကမြေပြင်စစ်ကြောင်းတွေထိုးတယ်ပြည်ကျော်လက်နက်ကြီးတွေပြစ်တယ်ပြစ်တဲ့အခါမှာတက်မော်တာတွေများစွာကြာဆုံးခဲ့တယ်ပြည်ကျော်တက်မော်တာတွေများစွာကျွန်တော် E1 E2 ပေါ့ဗျာအဲ့တော့ဒီကိုခန္ဓာပေါ့ကိုခန္ဓာတွေခြေထောက်တွေပြက်တာလက်တွေပြက်တာတွေမျိုးလုံးတွေဆုံးရတာတွေအဲ့ဒီအခြေအနေတော်တော်လေးကိုကြုံခဲ့ရတယ်နော်တော်တော်လေးကိုကျွန်တော်တို့အသွေးနဲ့ရုပ်မှာပေးဆက်လိုက်ရတဲ့စခန်းဖြစ်တာပေါ့ဗျာတက်မော်တွေလည်းတကယ်တမိုင်းဝင်တိုက်ပွဲတွေဆင်နွှဲခဲ့တယ်တကယ်မမိတ်နိုင်စရာတကယ် blue scan ဖြစ်ပါတယ်အခုတော့ကုန်ပြီလေအခုတော့ဒါတော့ blue scan ရဲ့အနေထားပါပဲတိုးတော့လည်းပဲကျွန်တော်တို့ဒီ blue scan ကမနေ့ကတက်ကအဲ့ဒီ blue scan ကနေဆုတ်ပေးလိုက်ရတယ်လို့ဒီတနည်းအားဖြင့်ပြောရမယ်ဆိုတော့ကေလူခွဲတွေကသူတို့တိမ့်ပိုက်နိုင်တယ်လို့သူတို့ကထုတ်ပြတာတွေ့ရတယ်အဲ့တော့ဘာဖြစ်ဖြစ်ကျွန်တော်တို့ဒီ35နှစ်ကြာထိသိမ်းလာခဲ့တဲ့ scan ရကကုန်ပါပြီကျွန်တော်တို့ကုန်ပါပြီKNU ရဲ့ဂျာယီသိမ့်ပတ်ချေခံရတယ်။အဲ့တော့ဘယ်လောက်ကြာမလဲ။ဂျာယီမဟုတ်ဘူးစောက်ကြည့်။ဟုတ်ကြမယ်ကျွန်တော်တို့ဂျာယီသိမ့်ပတ်ချေခံလိုက်ရတယ်။ဒီ blue scan ကိုတက်မလို့က1989ခုနှစ်ဒီဇင်ဘာလ29ရက်နေ့မှာအပီးတိုင်းသိမ့်ပတ်နိုင်ခဲ့တဲ့ scan ကြီးဖြစ်ပါတယ်။အဲ့တော့တနည်းအားဖြင့်ကျွန်တော်တို့အတန်းနဲ့ဆိုရင်ထက်တူပါပဲ။အဲ့တော့ကျွန်တော်တို့လို့လာ1989မှာမွေးတယ်။အဲ့တော့ဒီ scan ကြီးရဲ့တတန်းနဲ့ကျွန်တော်တို့ရဲ့တတန်းကအတူတူပါပဲ။အဲ့တော့ဒီ scan ကြီးမကြာဆုံးဖို့အတွက်လာခေတ်ဆက်တာဝန်ရှိခဲ့တဲ့တာဝန်ယူခဲ့တဲ့တက်မလို့သားတွေဒါဒီ scan ကိုကျွန်တော်သွေးနဲ့ရင်းပြီးတော့ထိမ့်သိမ်းဆောက်ရှောက်လာခဲ့တဲ့ scan ပါ။အဲ့တော့ဒီ scan ကြီးဒီယာယီยายสုတ်ไปเลยไอ้ด้วยคือดิตับหมดแล้วเปลี่ยนแม้อยู่มาล่ะทีนี้ไปสัตว์ทามาล่ะเอมาดิเนาะออกกันซะดิเอากันมาสุดแล้วมินุปี้ซิสิโอ้โหมินุเอากันสุดเลยบาเนาะไอ้ตัวสุดเนาะโอเคเอาลูกเล่นนี่อ่ะကြောင်ထမ်းတော့ပါဘာလို့ဘူရင်နဲ့ဘူရင်နဲ့ဘာလို့ပေါ်နေတာလဲဟုတ်တယ်မလားဒီလိုကစစ်ချက်ကိုထောက်ခံနေတဲ့ဘူလိုက်ပြီးဆက်ပါဟုတ်လေအဲ့လိုဖြစ်နေတာတိုင်းနာလက်နဲ့ကင်ရောပြောနေတော့အဲ့မှာလက်နဲ့ကင်ရောဒီလိုအဲ့လိုထွက်လိုက်တာဟုတ်တယ်ဘူရင်ကတခါလေးဝင်လိုက်ရမယ်ဟုတ်တယ်ဆိုတော့လက်နဲ့ကင်ရောပြန်ဆိုင်တယ်ဒီလိုအဲ့မှာအိုင်ဒီဘက်ကိုသွားတယ်နော်ဟုတ်ဟုတ်ဟုတ်ရဲ့တော့ပြောပြရအောင်ဟုတ်ဟုတ်အမမိတ်နော်ဒီတော့မမမိတ်လေးလားဒီတူရဲ့ဘာဆိုလဲလူတန်းပေးနေတယ်လို့ပြောပဲနော်လူတန်းပေးနေတယ်လို့ပြောပဲမဲမဟုတ်ဘူးနော်သိမ့်မောင်းမြောင်များစွာကုန်နေနော်မင်းတို့နောက်တစ်ခုရှိသေးပါလေအဲ့ဒီပြည်သူစစ်ဝင်တန်းကနေမင်းတို့ခေါ်မယ်လို့ဒါမင်းတို့ပြောတာမင်းတို့ရဲ့စစ်တပ်ထဲမှာလက်နက်ကိုရှိသေးလို့အာအမှန်ရပဲလက်နက်ကမရှိဘူးစစ်တပ်ထဲမှာလက်နက်ကိုရှိသေးလို့လားကိုစောင်းနာပေးနေရတယ်နော်အော်သူလိုက်អော်နေတာပဲနော်ဘာမှမင်းတို့လည်းဘာမှမင်းတို့သိရမို့မင်းတို့ရဲ့စစ်တက်ကြီးကပျက်စီးနေအခုလို့ထားပြောနော်စစ်မှုထမ်းရမယ်လို့ဘာလို့ပြောမင်းတို့မချက်ဘူးလားမင်းတို့စောက်ချက်မရှိဘူးလားနိုင်ငံအရောဘာပြောနေတဲ့အချိန်မှာခေါ်ကြလေနော်ကိုယ့်ရဲ့နိုင်ငံကိုနော်ဟိုပြောမယ်ဆိုလို့ရှိရင်လူငယ်တွေကိုနော်စစ်တင်တန်းတွေပို့ချမင်းတို့စစ်တင်တန်းပို့ချတော့မင်းတို့စောက်ရည်ချင်းမပြည့်မီတဲ့လူတွေလေไอ้ชิดแต่แท้มาหนีไปแล้วเนาะมึงอ่ะโหนายกันตนายกันนี่โหกากวนแม่เนาะชิดแต่จี้อ่ะเนาะกูมาโห PDF ဆိုတဲ့လူတွေ PDF ဆိုတဲ့လူငယ်တွေเนาะဘယ်နှနေမှမရှိသေးဘူးเนาะတင်းတန်းသူတို့မှိုင်းသူတို့တက်ထားတဲ့လူတွေတော့ကမင်းတို့နိုင်အောင်မတိုက်နိုင်တဲ့កောင်းတယ်အဲ့တော့ชิดแท้ဟိုဘာလုပ်มาလဲမင်းတို့เนาะမင်းတို့ဘာလုပ်มาတက်တက်မင်းတို့ပြီးတက်တက်ကြီးမင်းတို့နိုင်ငံရဲ့မင်းပြီးဘန်နာငွေတွေကိုမင်းတို့တက်တက်ဖြုံးလိမနေနဲ့နော်မင်းတို့ဖြုံးလိမနေနဲ့ရှုံးရင်လည်းမင်းရှုံးကိုရေရဲဝုန်းကိုရင်ဆိုင်လိုက်ဟုတ်ပြီလားမဲလုံးကလည်းစောက်စကားပြောလို့ရှိရင်ဘာတွေလျှောက်ပြောမှလည်းမသိဘူးနော်ဆက်ရှင်းနေပြေလို့ရှိရင်ဘာဒီပြည်သူစစ်ကိုပြီးတော့နိုင်ငံကိုနိုင်ငံသားတိုင်းကဟိုမြေကိုနိုင်ငံကိုချစ်ကြတယ်မှန်ပါတယ်နိုင်ငံသားတိုင်းကနိုင်ငံကိုချစ်တယ်မင်းတို့စစ်တပ်ကိုတော့မချစ်ဘူးသိလားနော်မင်းတို့စစ်တပ်ကိုတော့မချစ်ဘူးအဲ့ဒါမင်းတို့တိတ်ပါလေတောင်းသားတွေနော်ဟုတ်ပြီလားမင်းတို့စစ်တပ်ကိုတော့နိုင်ငံသားတိုင်းကမချစ်ဘူးဟုတ်ပြီလားမင်းတို့စစ်တပ်ကိုချစ်တဲ့လူကမင်းတို့ရဲ့မိသားစုတွေမင်းတို့ရဲ့အပေါင်းအဖာတွေနော်အဲ့လိုမျိုးဟုတ်တယ်လူတွေပဲမင်းတို့ထောက်ခံမှာနော်မင်းတို့မဲခွဲချလိုက်စမ်းနော်မင်းတို့တနက်မဖမ်းဘူးမပြူမင်းတို့ကြိုက်တယ်လို့အဲ့လိုမျိုးမဲခွဲချကြည့်လိုက်နော်မင်းတို့ထောက်ခံတဲ့လူနဲ့နော်မင်းတို့ပုံကန်နဲ့မင်းတို့လီးနဲ့ထိုးတဲ့လူကဘလူးကပုံများတယ်နော်ဟုတ်တယ်လီစောက်ချက်မရှိဘူးလားတော့အဲ့ဒါကြီးတက်ခါပြည့်ကြည့်ရပြီးတော့ပြည်သူတွေဒုက္ခပေးဖို့နော်ဘာကောင်တွေမှလည်းမသိဘူး